Timo Gacy was a Timo Anna Juro Lamia, Dilu a Pema Yama. Dilu Lue, a Jogo, Pay Bonline for a dress. Dilu Lue, Pay Anna Guru, a Taka Kushi or Lujin, Namakara. ဒီကဗမာပြည်မှာတရားဥပဒေစိုးမိုးမှုရှိတဲ့အာဟာဥဆိုရင်ဒါတပါဝထင်ရှားပြသပြီးဖြစ်တယ်။တော့အောင်ဆန်းစုကြည်လို့ဟာလာဒီတပါလုံးကတောင်းကြည့်နေရတယ်တပါလုံးကဟာလာဒီဥပဒေပညာရှင်တွေကစတောင်းကြည့်နေရတဲ့ပုဂ္ဂိုလ်မျိုးကိုတောင်ဟာဒီလိုဗမာပြည်မှာဥပဒေမျိုးမျိုးနဲ့ဟာလာဒီတရားစိုးပြီးထောင်ချလိုက်တာဆိုရင်ဒါကျွန်တော်တို့
သမားဓမ္မကြီးတို့လူလူတွေဟာရအချင်းလေးဟာဒါပဲဝင်စည်းစိမ်ဟာဘလို့ရှိကြလဲဆိုတာကိုခင်ဗျားတို့ကျွန်တော်တို့ဒါသူတော့နေကြဘလို့ခရီးဘမခရီးခရီးဘမခရီးခရီးဘမခရီးခရီးအောင်ဆန်းစစ်ချင်ခရီးခရီးအောင်ဆန်းစစ်ချင်ခရီးအော်ဆန်းစုကြည်ခရီးဆောဟာကျွန်တော်တို့တမန်တော်တွေဒီနေ့တောင်းဆိုလို့ပြောတာနေလို့ဖြစ်မယ်ကျွန်တော်ယူမဲ့တမန်တော်တွေကနေပြီးတောင်းဆိုနေတောင်းဆိုကြတယ်ကျွန်တော်တို့ဘုရားရဲ့အမြင့်ဆက်ကဆီအာမာရှင်တောက်ကြရဲ့ဖို့ကျွန်တော်တို့မနာရဲစရာချရတယ်နေရာကနေတောင်းဝင်ဆက်ဆောင်ဆက်ချရတယ်ဒီပန်နိုင်ငံမှာဖိုင်တော်တောင်းနေကြတယ်တောင်းချင်ဘုရားမှာဆက်ဆောင်ဝင်ကြတယ်ဘုရားတန်ကြီးတွေမှာအသက်ပြည့်စက်ကြရတယ်။ဒီနေ့တိုင်ဒီသောဖောင်းဝင်ရှင်ဆိုင်နေတော့ဖြစ်တယ်မှာဆရာမရှင်နဲ့။အဲ့တော့သူတို့ရဲ့ဥပ္ပဒေဟာဒီစစ်တပ်ကိုဆရာမရှင်နဲ့ကိုထုတ်ထွက်ရတော့ဖြစ်တယ်။